ဟောယောဒိုင်မတ်ဒီကနေ့ကျွန်တော်ကတော့ဒီဂျပန်နိုင်ငံမှာအလုပ်လုပ်တဲ့ချိန်မှာစားတောက်ဆိုင်အလုပ်တွေနဲ့ပတ်သက်ပြီးတော့အလုပ်လုပ်တဲ့ချိန်မှာကိုယ်ကြုံရတဲ့ဟိုဟာအတွေ့အကြုံလေးပဲနော်အဲ့ဒါကိုဝင်ငါချင်ပါတယ်အလုပ်လုပ်တဲ့ချိန်မှာမနေ့ဖြစ်ဖြစ်နေ့လည်းဖြစ်ဖြစ်ညပိုင်းဖြစ်အလုပ်ဝင်တဲ့ချိန်မှာတော့ဟောယောဒိုင်မတ်ဆိုပြီးတော့လုပ်ဆက်ရပါတယ်သူဆိုင်နေတူတော့မူတည်လေးမျိုးကျွန်တော်ကြုံရတဲ့ဆိုင်ကတော့ဝါယောကိုဇိုင်းမတ်လို့ခြင်းပါဗျာဒီနေ့အတန်ကြီးကြီးလေးနဲ့နှုတ်ဆက်တာဘုံကြိုက်တဲ့ဆိုင်များပါတယ်ဟိုဆိုင်ထဲဝင်လာပြီးတော့အိမ်ငယ်တဲ့တန်နဲ့ဝါယောကိုဇိုင်းမတ်အဲ့လိုမျိုးကြတော့တိတ်ပြီးတော့မကြိုက်ကြဘူးနော်အာကျင်းကျင်းမာနဲ့おはようございますအဲ့လိုမျိုးကြိုက်တဲ့ဆိုင်ကြီးများတာပါနော်အဲ့တော့ကိုမနေ့ပိုင်းဖြစ်နေ့လေပိုင်းဖြစ်ညပိုင်းဖြစ်အလုပ်ဝင်တဲ့အချိန်မှာတော့おはようございますဆိုပြီးတော့ကျင်းကျင်းမာနဲ့နှုတ်ဆက်ရပါတယ်အဲတဲ့ရောကနှုတ်ဆက်လို့ရှိနေကိုကလည်းပြန်ပြီးတော့おはようございますဆိုပြီးကိုကရင်ရောက်နေလဲကိုကပြန်ပြီးတော့နှုတ်ဆက်ရတာပါနော်ဒီအလေအကျဉ်းလေးတွေကအရေးကြီးပါတယ်လို့